ကဲပထမဆုံးဆွဲပြမယ့်ပုံကဒီပုံလေးဖြစ်ပါတယ်ဒီပုံရဲ့တမိုးကြည့်မယ်ဆိုရင်ဒီမှာ10 GB ပေးထားတဲ့ပုံမှာသူဒီ millimeter unit ဖြစ်ပါပါအဲကြောင့်ကျွန်တော်ဒီကနေမှာ CAD ISO file လေးလည်းမျိုးဖွင့်ထားပါတယ်ပထမဆုံးရင်ကျွန်တော်ဒီမှာရှိတဲ့ software R20 ကိုလည်းမျိုးဆွဲလိုက်မယ်အဲ့တော့ဒီနေ့စာရေး command ယူမယ် click နိုင်မယ်ပြီးတော့ radius plot ရမယ်ဆိုရင်20လည်းမျိုးရဲလိုက်မယ်โอเคအဲ့ဒါပြီးနောက်မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာ software ကြီးလည်းမျိုးဆွဲပါမယ်အဲ့ software ကြီးဒီမှာ center ကနေပြီးတော့ဒီ center ဒီ block ပေးထားလဲဆိုရင်80ပေးထားတယ်အဲကြောင့်စာရေး command ပြန်မျိုးဝင်မယ်ဒီမှာစာရေး click နိုင်မယ်ပြီးတော့ဒီမှာဘယ်လောက်ထည့်လိုက်မလဲဆိုရင်80လည်းမျိုးထည့်လိုက်ပါမယ်โอเคရပြီအမှန်တကယ်တော့သူက scene line မဟုတ်ပါဘူးသူက dash line တနည်းအားဖြင့် header line ဖြစ်ရမှာဖြစ်ပါတယ်ကဲအဲ့ဒါပြီးမှပြင်မယ်အဲ့ဒါပြီးတော့ဘာလုပ်မလဲဆိုရင်ဒီကနေမှာ diameter 10နဲ့ diameter 20ရှိတဲ့ circle တစ်ခုဆွဲမယ်circle command ဝင်မယ်ပြီးတော့ဒီမှာ click နိုင်မယ် diameter 10ဆိုတော့ radius က5ဖြစ်မှာပါကဲ one more time ပြီးတော့ကျွန်တော်ဒီကနေပြီးမှ click နိုင်မယ် diameter 20ဆိုတော့ radius က10ဖြစ်မှာပါโอเคအဲ့ဒါပြီးနောက်မှာကျွန်တော်ဘာလုပ်မလဲဆိုဒီကနေမှာ line လေးဆွဲမယ်အဲ့ line အရှည်ဘယ်လောက်ဆိုရင်30ခွန်ရှိပါတယ်အဲ့တော့ enter ပြီးတော့ဒီကနေမှာဘာလုပ်မလဲဆိုရင်30ခွန်ဆွဲမယ်အဲ့တော့ click နေပြီးတော့ဒီဘက်ကိုကျွန်တော်ဘယ်လောက်သွားလိုက်မလဲဆိုရင်30ခွန်လည်းပြောသွားလိုက်မယ်โอเคသူကဘာအောင်ဆိုရင်အဲ့ဒီ center ကနေပြီးမှဘယ်လောက်กว่าမလဲဆိုရင်အောက်ဘက်ကို17กว่าမှာဖြစ်ပါတယ်ကဲတော့ကျွန်တော်ဒီမှာလမ်းပြီးတော့ရွှေ့ပြီးတော့ပြန်ပြီးတော့ move လုပ်မယ်အဲ့တော့ select မယ် base point ကိုမှာအလယ်မဲ့ယူမယ်ပြီးတော့အောက်ကို block ရွှေ့လိုက်မယ်ဆိုရင်17လမ်းမျိုးရွှေ့လိုက်မယ်โอเคအဲ့တော့အဆင်ပြေပြီပြီးတော့ကျွန်တော်ဒီကနေမှဒီ base line လေးကိုလည်းမျိုးဆက်မယ်အဲ့တော့ line ကိုမှဝင်မယ်အဲ့တော့ကျွန်တော်တို့ဒီကနေပြီးမှစမတ်ကိုဒီအဆုံးမယူမယ်ယူပြချိန်ကြာရဲကျွန်တော် override snap သုံးလိုက်ပါမယ် shift right click ပြီးတော့ကျွန်တော်ဒီကနေပြီးမှ tangent ကိုလည်းမျိုးယူမယ်အဲ့တော့ဒီကနေ click နှိပ်လိုက်မယ် space bar ကဲ one more time ကျွန်တော် mirror ပေါ်လိုက်ရပါတယ်ကဲ mirror ပေါ်လိုက်ကြဆို command လေးစုံအောင်ပါနော်ဒီမှာ click နိုင်မယ်ဒီမှာ click နိုင်မယ် and space bar okay အဲ့ဒါပြီးတော့မှအဲ့မျက်နှာမျိုးပေါ့ဆိုကျွန်တော်အတွင်းဘက်ကို offset ပါပါမယ်ဒီမှာ offset က block ရှိလဲဆိုရင်5ရှိတယ်ဒါ o enter ပြီးတော့ကျွန်တော် block ထည့်မယ်ဆိုရင်5 enter အဲ့တော့သူ click နိုင်မယ်ပြီးတော့အတွင်းပြီးတော့သူ click နိုင်မယ်ဒီဘက်အတွင်းလာမယ်โอเคအဲ့ဒါပြီးတော့မှကျွန်တော်ဒီမှာ fill လုပ်ဖို့လိုပါတယ်အဲ့တော့ဒီ line မလိုတော့ဘူးကျွန်တော်ဒီ line ဖြတ်လိုက်မယ်ပြီးတော့ဒီမှာအတွင်းမှာလည်းပေါင်းဆို1 1 1ရမှာပါသူက distance မပေးထားဘူးဒါပေမဲ့ဒီမှာချီနေတဲ့ distance ကိုကြည့်ချင်ရပြီသူဒီ file offset လုပ်ထားတယ်တူပါတယ်အဲကြောင့်ကျွန်တော်တို့ဒီကနေမှာ offset command ဝင်မယ်ပြီးတော့ offset က5ပဲ space bar နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ click နှိပ်ပြီးတော့အတွင်းနောက်တစ်ခါ click နှိပ်လိုက်မယ်အဲဆို offset ဖြစ်သွားပါပြီကဲအဲ့ဒါပြီးတော့မှကျွန်တော်ဒီကနေမှာသူတို့ကို fill လုပ်ပါမယ်အဲကြောင့်ကျွန်တော်ဒီကနေ fill command ဝင်မယ်အဲ့တော့ fill ကို radius ဘယ်လောက်ထည့်မလဲဆိုရင်ကျွန်တော်ဒီကနေမှာ4ထည့်မယ်4 enter ပြီးတော့ multiple လည်းမျိုးဝင်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီမြင်းနဲ့ဒီ sub y နဲ့ပြီးတော့ဒီမြင်းနဲ့ဒီ sub y ပြီးတော့ကျွန်တော်ဒီမှာထိပ်မှာရှိတဲ့ radius က2ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကနေမှာ radius ကိုမထွက်ရတဲ့ပုံမှာ radius လည်းမျိုးချိန်လိုက်မယ်အဲ့တော့သူက2ပါ enter ပြီးတော့ဒီမြင်းဒီသူလေးပြီးတော့ဒီ sub y ရဲ့ဒီမြင်းရဲ့ okay အဲ့တော့အဆင်ပြေသွားပြီကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဘာလုပ်မလဲဆိုရင် array လည်းမျိုးပွားပါမယ်ကဲ array ပွားဖို့အတွက်ဆိုရင်ကျွန်တော်ဒီကနေပဲယူလိုက်မယ်အဲ့တော့ဒီကနေ polar array ပွားမယ်အဲ့တော့ကျွန်တော် array ပွားမယ့်ဟာလေးတွေကို select လုပ်ပါမယ်အဲ့တော့ဒီမှာ select မလုပ်ခင်ဆိုရင်ဒီမှာ trim လေးနဲ့လုပ်ဖို့ကြံနေတယ်အဲ့တော့ကျွန်တော်တို့ trim လေးရင်လုပ်လိုက်ရအောင် okay အဆင်ပြေပြီအဲ့တော့ array ပြန်ပွားလို့ရပြီအဲ့တော့ polar array ယူမယ် array ပွားချင်တဲ့ဟာတွေကို select လုပ်မယ်အဲ့တော့သူတို့ပါတယ်ပြီးတော့ space bar center ဒီမှာယူမှာပါโอเคတော့ block သွားမလဲဆိုရင်ကျွန်တော် item မှာ block ရှိလဲဆိုရင်3ရှိတယ်3 enter တော့ကျွန်တော်ဒီကနေမှာ associate ပိတ်လိုက်ပါမယ်ဘာကြောင့်ဆိုရင် trim တွေ fillet တွေလိုရတဲ့အချိန်ကျရင်သူဖွင့်နိုင်ရစမပြေပါဘူးအဲ့တော့ click နှိပ်လိုက်မယ်ပြီးတော့ close array လုပ်လိုက်မယ်ကဲဒီမှာဘာဖြစ်နေအောင်ဆိုရင်ခြုံနေရတွေ့ရပါမယ်ဒီမှာ block သွားမလဲဆိုရင် radius 30နဲ့ fillet လုပ်အောင်မှာဖြစ်ပါတယ်အဲ့တော့ fillet ဝင်မယ်radius and 30 enter ပြီးတော့ multiple line ပြယူလိုက်မယ်သူ click နိုင်မယ်သူ click နိုင်မယ်သူ click နိုင်သူ click နိုင်မယ် and one more time သူတို့က click နိုင်လိုက်မယ် okay အဲ့တော့ကျွန်တော်လိုချင်တဲ့ဟာလေးရပါပြီဒါပေမဲ့ကျွန်တော်ဘာလုပ်ဖို့လိုနေအောင်ဆိုရင်သူ့ရဲ့ line type ကိုချိန်ဖို့လိုသေးပါတယ်အဲ့တော့ကျွန်တော် line type ချိန်မယ်ဆိုရင်ကျွန်တော်ဒီကနေမှ line ကိုပြန်ပြီးတော့ခေါ်မှာဖြစ်ပါတယ်ကျွန်တော်ဒီကနေမှ other တွေဝင်မယ်ပြီးတော့ load ထဲဝင်မယ်ပြီးတော့ကျွန်တော်ဒီကနေမှ dash line ယူလိုက်မယ်ဒီပေါ် line ယူလဲရပါတယ် okay အဲ့တော့နဲ့ခြားထားတာပဲယူနေကောင်းမလား okay ဒါပဲယူလိုက်ပါမယ်ပြီးတော့ okay နေတယ်မယ်အဲ့တော့သူ့ကိုကျွန်တော်ဘာလုပ်ပြရမလဲဆိုရင်အရင် select မှတ်ပေးရမယ် select မှတ်ပေးချိန်ကျရင်ကျွန်တော်ဒီကနေ line type ကိုယူပေးရမယ်အဲ့တော့ line ကဘာဖြစ်နေလဲဆိုရင်အရင်ကျဲနေပါတယ်အဲ့တော့ကျွန်တော်ဘာလုပ်ဖို့လိုလဲဆိုရင်သူ့ရဲ့ property ကိုညှိပေးရပါမယ်
ကဲအဲ့ဒါပြီးနောက်မှာကျွန်တော်တို့ဒီမှာ line type scale ဆိုတာတွေ့မှာပါကဲလို့မမြင်အောင်ဆိုရင်နည်းချက်လိုက်ပါ line type scale က1ဖြစ်နေတယ်ကျွန်တော်ဒီကနေမှာ 0.3 လောက်ပေးကြည့်အောင် okay အဲ့တော့လောက်ပါလေးပြီးတော့ပါပြီ and screen ချက်လိုက်မယ်ပြီးတော့ကျွန်တော်ဒီကနေ zoom in stand လုပ်လိုက်ပါမယ်ကဲဆက်လက်ပြီးတော့ကျွန်တော်ဒီပုံလေးကိုဆွဲပြပါမယ်အဲ့တော့ကျွန်တော်ဒီကနေမှာ cycle comment စပြောယူမယ်ပထမဆုံးဆွဲမဲ့စာကြတော့ဘောင်းဆိုကျွန်တော်ဒီပြင်ဖက်ဆုံးစာကြပါအဲ့တော့ဒီမှာကျွန်တော်တို့ဖွင့်ထားတဲ့ file ကတော့ CAD ဆိုဖွင့်ထားပါတယ်ဒါကြောင့်ဆိုဒီမှာရာကြီးပြီးထားတဲ့ပုံမှာသူ့ရဲ့ unit ဒီမီလီမီတာဖြစ်နေပါပါအဲ့တော့ဒီမှာ click နှိပ်လိုက်မယ်နောက် click နှိပ်ပြီးချိန်ကြရင်ကျွန်တော်တို့ D space bar လိုက်မျိုးနှိပ်လိုက်မယ်အဲ့တော့ပြင်ဆုံး diameter ဒီ150နှစ်ဖြစ်ပါတယ် and enter okay one more time ကျွန်တော်တို့ cycle comment ဝင်မယ်ပြီးတော့နောက် diameter တစ်ခုဖြစ်တဲ့130ကိုလည်းမျိုးဆွဲမယ်အဲ့တော့ကျွန်တော်ဒီမှာ130လည်းမျိုးရေးလိုက်မယ် okay အဲ့တော့အဲ့ဒါဘာဖြစ်ရမလဲဆိုရင်ကျွန်တော် diameter ဖြစ်ရမှာပါအဲ့တော့ကျွန်တော်ဒီမှာ click နှိပ်လိုက်မယ်အဲ့တော့130တဝက်ဒီပါဖြစ်လဲဆိုရင်ကျွန်တော်တို့က60နဲ့မှ5ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မားပြောဆွဲမိရင်အပုံစံပြန်ပြောပြင်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီ blue ကနေ click နှိပ်လိုက်တယ် click နှိပ်ပြီးအချိန်ကြာရင်ဒီမှာတန်ဖိုး highlight ဖြစ်လာတဲ့အချိန်ကြာရင် keyboard ပေါ်နေလည်းပြောတန်ဖိုးရိုက်ထည့်ရပါ okay အဲ့တော့နောက်တစ်ခုစာကြရပါဆွဲမလဲဆိုရင်ကျွန်တော်တို့ဒီမှာဒီ dash line လေးနဲ့စာကြဆွဲပါမယ် R35 ဆိုတော့ပါအဲ့တော့စာကြ comment ဝင်မယ်အဲ့တော့ကျွန်တော်ဒီမှာလည်းပြော click နှိပ်လိုက်မယ် click နှိပ်ပြီးအချိန်ကြာရင်တော့35လည်းပြောထည့်မယ် okay ဒီ line လည်းပေါင်းဆိုရင်ကျွန်တော် dash line ဖြစ်ရမှာပါကျွန်တော်ပြီးမှလည်းပြောပြောင်းလိုက်မယ်ကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဒီမြင်းလေးကိုနည်းနည်းလေးဒီဖက်ဒီ extend လုပ်လိုက်ရအောင်သူလည်းဆွဲပြီးကျွန်တော်တို့ဒီကနေ extend လုပ်လိုက်မယ်အကယ်လို့ nearest ဒီပါကြီးပွင့်နေမယ်ဆိုရင်ပိတ်လိုက်ပါသူကတော်တော်လေးနှောက်ယှက်ပြီးရတဲ့အတွက်ပါကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဒီ line ကိုဘာလုပ်မလဲဆို rotate လုပ်မယ်ဒီမှာဒီ line လေးပေးထားပါဒီ center line လေးပေါ့နော်ဒီ center line လေးကကြည့်မယ်ဆိုရင်သူအလယ်မှာရောက်နေ quadrant ရဲ့ 100% သူက45ဒီဆောင်းနေမှာပါအဲကြောင့်ကျွန်တော်ဒီကနေပြီး rotate command လိုက်ပြောဝင်မယ်အဲ့တော့ select မှတ်မယ် space bar ပြီးတော့ center ကိုကျွန်တော်တို့ဒီမှာ center မှာလည်းမျိုးယူရမှာပါအဲ့တော့ click နှိပ်လိုက်မယ်ပြီးတော့45လမ်းပြောလဲလိုက်မယ် okay အဲ့တော့45လဲရသည်ဘယ်လိုလဲရမလဲဆိုရင်မနက်အနှုတ်လဲရမှာပါအဲ့တော့လွဲတော့ပြီအဲ့တော့ကျွန်တော်တို့ command ပြန်ဝင်မယ် RO enter select space bar ကျွန်တော်တို့ဒီ center မှာလည်းမျိုးယူမယ်အဲ့တော့ -45 လမ်းမျိုးလဲလိုက်မယ် okay အဲ့တော့အဆင်ပြေပါပြီဒီအချိန်ကျရင်ဒီမှာဒီ circle လေးနဲ့ဒီမြင်းစုံမှတ်လေးရပါပြီအဲ့ဒါစုံမဲ့ရတဲ့အချိန်ကျရင်ဒီ over ဒီ web ဘူးပါကဲအဲ့ဒါမွေးခင်ကျွန်တော်ဒီအတွင်းရ software လေးဝင်လိုက်ပါမယ်ဒါမှာ diameter block ပေးထားလိုက်ဆို38ပေးထားပါတယ် C space bar အဲ့တော့ကျွန်တော်ဒီကနေဒီမှာ center ကိုလည်းမျိုးယူမယ် click ပြီးတော့ကျွန်တော်တို့ဒီ space bar 38 enter okay အဆင်ပြေပါပြီကဲအဲ့ဒါပြီးတော့မှကျွန်တော်တို့ဒီမှာဗာဆွဲပေးရမလဲဆိုရင်rectangle box ဆွဲပြရမယ်သူ့အပြင်ဘက်မှာဆွဲလဲရပါတယ်ဒီမှာ square ပုံစံပေးထားတဲ့အလေးပဲအလေးအားနဲ့အကုန်တူတယ်လို့ပြောတာပါဒီမှာ rectangle လေးယူမယ်ပြီးတော့ဒီမှာ click နှိပ်လိုက်မယ်ပြီးတော့18 enter okay တော့ကျွန်တော်8 ဖြစ်သွားပြီအဲ့တော့ပြန်ဆွဲလိုက်မယ် select delete and rectangle ယူမယ် click နှိပ်မယ်ပြီးတော့ကျွန်တော်ဒီနေ့မှာ x ကလည်း18ပြီးတော့ comma ရရမှာပါပြီးတော့18 and enter okay ဆင်ပြေပြီပြီးတော့သူ့ move လုပ်အောင် select မယ်အဲ့တော့ base point ရွေးချိန်ကြရင်လည်းကျွန်တော် track ယူလို့ရပါတယ်အဲ့တော့ mouse ဆိုဒီပုံမှာခဏထားအကယ်လို့မထားချင်လည်းဘာမှမဖြစ်ဘူးဒီမှာ geometry center လေးပုံရဲသူ click နှိပ်ပြီးတော့ကျွန်တော်တို့ဒီ center မှာလည်းပြောထားလိုက်မယ် okay အဲ့တော့ center တွေ့ပြီကဲသူကအချုံအပေါ်မှာဖြစ်ရမှာပါအဲကြောင့်သူ့ကိုကျွန်တော် rotate လုပ်ဖို့လိုပါတယ် rotate ဘယ်လောက်လုပ်ပေးရမလဲဆိုရင်ဒီကနေကျွန်တော်45လောက် rotate လုပ်လိုက်မယ်အဲကြောင့်ဒီမှာ rotate command လေးလည်းပြောဝင်မယ် RO space bar အဲ့တော့ select မယ် and space bar center ဒီမှာယူမယ်အဲ့တော့ free hand တုံးလဲရပါတယ်ကဲတော့ဒီမှာရှိနေတဲ့အချိန်ကျရင်ကျွန်တော် keyboard ပေါ်နေ45လမ်းပြောရဲလိုက်မယ် okay အဆင်ပြေသွားပြီအချုံအပေါ်ရောက်လာပါပြီကဲအဲ့ဒါပြီးနောက်မှာတော့ကျွန်တော်ဗာဆွဲမလဲဆိုရင်ဒီ white 30ကိုလမ်းပြောဆွဲပါမယ်အဲ့တော့သူ့အတွက်ဆိုရင်ကျွန်တော် circle လေးလမ်းပြောယူမယ်အဲ့တော့ဒီမှာစုံမလေးရှိတယ် click နှိပ်မယ်ပြီးတော့ဒီကနေ30လမ်းပြောဆွဲလိုက်ပါမယ် okay အဲ့တော့အဆင်ပြေပြီနောက်တစ်ခါကျွန်တော်တို့ cycle command ယူမယ်ယူပြည့်ချိန်ကြာရင်ကျွန်တော်တို့ဒီပြင်မှာရှိနေ40ကိုလမ်းပြောဆွဲပါမယ်အဲ့တော့ same center point ပဲเนาะဒီ intersection မှာယူမယ်အဲ့တော့သူကတော့ဘယ်လောက်လဲဆိုရင်ဒီမှာ40 and enter okay မလိုတာလေးကို trim လုပ်လိုက်ရအောင် okay အဲ့တော့ကျွန်တော်တို့ကဒီဟာတွေမလိုဘူးဒါတွေမလိုဘူးပြီးတော့ကျွန်တော်တို့ဒီအပြင်ဖက်တွေမလိုတော့ဘူးကျွန်တော် trim လုပ်ဘူးကျွန်တော်တို့ဒီတိုင်းပဲ select မှတ်ပြီးတော့ဖြတ်လိုက်မယ်okay တော့ဒီမြင်းကိုလည်းခဏလောက် high လိုက်ပါမယ်အဲ့တော့ missing နောက်နေတဲ့အတွက်ကြောင့်လို့ပါ okay အဲ့ဒါပြီးနောက်မှာကျွန်တော်တို့ဘာလုပ်မလဲဆိုရင်သူ့လည်းခဏလောက် high လိုက်မယ် isolate ပြီးတော့ high မယ်ကဲဒီမှာဘာတွေလုပ်ဖို့လိုလဲဆိုရင် fillet ထည့်ဖို့လိုပါတယ်ကျွန်တော်ဒီနေ့မှာ fillet command ယူမယ်အဲ့တော့ radius ကဘယ်လောက်ဖြစ်ရမလဲဆိုရင်5ဖြစ်ရမှာပါအဲ့တော့5 enter ကဲအဲ့တော့ multiple ယူလိုက်မယ် m enter နှိပ်ချင်တယ်သူမို့ဒီမှာ mouse ကိုရွှေ့ပြီး click နှိပ်ချင်တယ်
ကဲဒါပြင်တော့မှသူ clear နိုင်မယ်သူ clear နိုင်မယ် and this one ပြီးတော့ this one okay ဆင်ပြေပါပြီအဲ့တော့သူကလည်း block ပေးထားလဲဆိုရင်ဒါလည်း5ဖြစ်မှာပါအဲ့တော့သူ clear နိုင်မယ်ပြီးတော့သူ clear နိုင်မယ် and space ပါကဲအဲ့ဒါပြင်တော့မှ polar array ပွားမယ်သူ slammer ပြီးတော့သူ slammer လိုက်မယ် space ပါပြီးတော့ကျွန်တော် center မှာ clear နိုင်လိုက်မယ်လိုချင်တာ block လိုချင်ဆို4ခုပဲလိုချင်တာ enter okay ပြီးတော့နောက်တစ်ခါ enter နိုင်မယ်အဆင်ပြေသွားပါပြီကဲအဲ့ဒါပြင်တော့မှကျွန်တော်တို့ခုနဖြောက်ထားတာလေးပြန်ပြီးတော့ခေါ်လိုက်ရအောင် and object isolation ကဲအဲ့ဒါပြင်တော့မှတော့ကျွန်တော်တို့ဒီမှာသူ့ကိုဗာပြောင်းလိုက်မလဲဆိုရင်ခုနပြောခဲ့တဲ့ hidden line လမ်းပြောင်းမယ် okay တော့မြင်တဲ့အတိုင်းပါပဲကြည့်ရတော့တော်တော်လေးရုပ်ဆိုးပါတယ်ကဲတော့သူ့ရဲ့ scale ကိုလည်းပြောင်းလိုက်မယ် property အဲ့တော့ကျွန်တော်တို့ point ဘယ်လောက်ယူလိုက်မလဲဆိုရင် point 2လောက်ယူလိုက်မယ်โอเคအဲ့ဒါပြင်တော့မှကျွန်တော်တို့ဒီ line ကိုကျွန်တော် center line ဖြစ်ပြောင်းမယ်ဒါပေမဲ့ဒီမှာ center line မရှိတဲ့ပုံမှာကျွန်တော်ဒီကနေမှအားသာလေးဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီမှာ loading လေးလမ်းပြောခေါ်မယ်အဲ့တော့ကိုကြိုက်တဲ့ center line ကိုဒီကနေလမ်းပြောယူပါကျွန်တော် center x2 ယူမယ်โอเคပြီးတော့ okay နေလိုက်မယ်ကဲအဲ့ဒါပြင်တော့မှသူ slammer မပြေးချိန်ကြရင်ဒီမှာ center x2 ပြောင်းကဲသူကလည်းအရင်ကြီးနေတယ်သူရဲ့ property ကိုလမ်းချိန်ရအောင်ကဲ point 3လောက်ချိန်ကြည့်ကြည့်မယ်โอเคအဲ့တော့ဒါဒီ perfect ပါပဲကဲဒါကျွန်တော်လိုချင်တဲ့ပုံနှစ်ပုံလေးရရှိပါပြီ